ပြောပြမယ်တမဟံကအာတံအပြည့်မလုတ်ခင်မှာအာတံအပြည့်မလုတ်ခင်မှာလေဖယားနဲ့အတူနေတယ်အာတံကလေအဲ့တော့အာတံအပြည့်လုတ်တဲ့အချိန်ကနဲ့စပြီးတိကပါမီကြီးကပတ်တူအုပ်စုတော်တဲ့စာတော်အုပ်စုတော်အဲ့ဒီအချိန်ကနဲ့ဖယားကကောင်းကင်ပေါ်မှာနေရာယူတော်တယ်စာတန်ကလောကနေရာယူတော်တယ်နေပုံလေးထွန်တွင်းမှာပရောဖက်ဒီပေါ်မှာစင်တဲ့ဝိညာဉ်ရောစင်တဲ့ပြီးပြောစရာပြောလို့ပြီးပူတက်သွားလိုက်လူထဲမှာမနေဘူးအဲ့တော့ပရောဖက်တပါပါကိုဖျက်ပြောတော့မယ်ဆိုလို့ရှိမှလေပရောဖက်တပါပါဖျက်ပြောလို့ရှိမှစွတ်တောင်းချက်မှာဝိညာဉ်ရောအဲ့ဒီစမှာတက်ရောက်လာလားပြောပြီးဆိုဝိညာဉ်ကပြန်ထွက်သွားလိုက်နေကောင်းလေးတောင်းတွေ့မှာလေမတုန်ချဘူးဝိညာဉ်ရောလေเอ้ยแล้วยีชูกับปรารถนาแท้มาบาเปาะซะก้องกินปูมาชื่อหมดก็อปะหลุเด้อล่ะเอ๊ะอะระกะยีชูนามาเนกะอีมานีละหลุเด้อหมดล่ะนอกถัดนานี่เด้ยีชูกาลิมาเตปิ๊ดะอฉิงกะนะซะมาบะตองชูโนวินญีโลกะหลุแท้นี่ตัวละเด้หลุแท้มานี่ตัวละจีนวุตัวละเด้อาเมนหลุแท้มาจีนวุตัวละตาจุติมาเตนี่บาลุซะนี่ตองชูโนวินญีโลกะဒီနေ့ပါဆိုပေချင်တလုံးတလဲဆိုပင်တီကုတ်တရလဲတလုံးပေချင်တလုံးလဲပင်တီကုတ်ဒီပွဲနိကန်ဒစပီတန်ရှင်တော့ဝင်းညိုတလုံးလာလေအဲအဲ့ဒီစမတီတူကြတာအင်ကလည်းအင်တိုကလည်းစီးလာတဲကလည်းစီးလာကျန်းစာထဲမှာအင်တိုကလည်းစီးလာကဲအေးဖက်အေးဖက်အခန်းကြီးနိအငယ်နေစဲနေစဲနိဖတ်ပြမယ်ပြည့်စုံကြည့်ကြည့်ဖတ်ပြဆက်ဆက်ဒီတော့ဒီဟောကသမန္တရမဆိုင်ရုပ်ပြများကြည့်တော့အဲ့ဒီကိုနိုင်ဒီလိုဒီဆက်စင်ဒီဆောက်ရရှိတယ်ဒီတိုင်းတော်ကြီးကြောက်ကယေရှုခရစ်ဖြစ်တယ်ဒီကြောင့်လည်းတိုင်းလုံးဒီဆက်ဆက်ရေးကြည့်ပွားတဲ့ဖြစ်တယ်။ဘုရားဘုရားကအရှင်တော်ဘိမံတော်ရှိပြီ။ဘုရားကတော့နိုင်တဲ့ဘုရားတိရှင်ကိုလို့အားဖြင့်ဘုရားတော်ကိုချီးမွမ်းလို့လားဒီလိုဒီနာရုံးနဲ့ဒီဆောက်ရရှိရှိကြပြီ။အာမင်။အာမင်။ဒီမှာကြည့်ယေရှုကကားရီမှာအသေးခံပြီးမှတည်ခြင်းကပြန်ရှင်လာမလား။ပြန်ရှင်ပြီးမှကောင်းကင်ကိုတက်ကြွားသွားတယ်လေ။ရပုံလေးစက်ပြီးမှသူကောင်းကင်တက်သွားတယ်။ဆယ်ရက်ကြာတဲ့ချိန်မှာတောင်ရှိတော့ဝင်တော့ကဘာတော့လုပ်ရမလား။သူကောင်းကင်ပေါ်တက်လာနဲ့မျက်စိနဲ့မမြင်တဲ့အတင်းတော်ပြိမှန်တော့သွားတည်ဆောက်တယ်။အာမင်။အာမင်။အောက်ဆုံးအူမီကခရစ်တော်နေလား။ကျန်တဲ့လူယုံကြည်သူဒီနေ့ပါဆိုတမန်တော်ပရောဖက်ယုံကြည်သူများလေ။ကောင်းကင်ပေါ်မှာအင်တော်သွားတည်ဆောက်နေတာ။ဘာတည်ဆောက်နေလဲ။မစ္စိနမေမီရအတင်းတော့အသက်ရှင်နေတဲ့တော့လေအဲအဲ့ဒီကနဲ့စပြင်းမှာပါလို့ဆိုတင်တီကုတီပွဲနီကနဲ့စပြင်းမှာတောင်ရှင်တော့ဝိညာဉ်တော့ဒီမှာသူ့ရဲ့ကတောင်ရှင်တော့ဝိညာဉ်တော့လေအဲအဲ့ဒါတောင်ရှင်တော့ဝိညာဉ်တော့တုံချလိုက်တာတွန်းလောက်တာလေအဲ့ဒီချင်းကနဲ့စပြင်းမှာခရစ်တော်ရဲ့အင်္ဂလိတရားကကားနေဖြားတယ်ကားနေကရှိပလိလေခရစ်တော်ကြောင့်ကေတင်ချင်းကြောင့်ဟောရင်ခေတ္တလဝါကားတဲ့မှာအတေခံကြီးကြောင့်ပြောတာဟုတ်လားအေးအဲ့ဒါကရစ်ပလင်ထက်တာလေကဲအဲ့တော့ဒီမှာအပိုင်းဒီလေးထောင်ကိုအတောင်အတောင်လေးထောင်ကိုဒီမှာအတောင်ဘောင်းဘလောက်လဲဆိုရင်လေးထောင်အတောင်ဘောင်းဘလောက်လဲအဲ့ဒါကိုအရွယ်လေးမျိုးနဲ့တစ်ခါဝင်ရမယ်ဒီကာလသုံးကာလဝင်ရမယ်တဲ့လားဒါဆိုသူစုလူရဲ့အတိပွဲတည်သွားမယ်ဂျေဇုတော်ကာလကြောင့်လေအရာစပြီမှာအယုံပြုပြီမှာနားတော့ဒီမှာအတုံးတထောင်စီအောင်တိုင်းဒီမှာချီမျက်စိနေတယ်တဲ့ဒီနေ့ပါဆိုရင်အရွေအရွေဝိညာဉ်အရွေအမျိုးအစား၄မျိုးရှိတယ်ကြားစာကမှလက်လာဟဲ့အဲ့တော့လူဝိညာဉ်ရဲ့အရွေပေါ့နော်အဲ့တော့အင်းဒီမှာအင်္ဂလိပ်စကြတာ ਨੇ ခရစ်တော်ကိုလက်ခံလိုက်ဘာလို့လက်ခံလဲဝိညာဉ်ရဲ့ချီမျက်စိရောက်တယ်။ဝိညာဉ်ရဲ့ကဲအေးဖက်ဖက်ရောက်။အာကွာကွာအေးဖက်။အေးဖက်အခန်းကြီး
6อันนี้สนาจอมูกาเยชูคริสต์ไทมัสมีชาลีชินจูมาฮูมาฮูเยชูคริสต์เออเดยินดีชินิชินตอเอวินเดลิเดียกูฮอบยออันตอพิสินตออภิติวตอชีซุกูซุเลียคันคาเลียจักโลเกตากาอิงกลิตากาบาเลซัมซัจาราชินชินชีรอซุราเลอิงกลิตรินซัจาราชินเนสิอะรากาชินเนสิเกโยมาคันจิตเซโยมาคันจิตเสสลีสงาตอยาตุเมมโยเมอเบตุปมานะตุไนปัฒนาปุไนปัฒนาปุยุมะตะลีมะจาเนอเบตุยงยงจิไนมะนีพอปโยตอตุมุชิเนอเบตุจาไนมะนีเอลูกุมะเซลุเลลูกุมะเซลุเลอเบตุฮอปโยไนมะนีသောတုံးနေအရင်ကျန်းစာလာဒီကငင်းတဲ့ချင်းနဲ့ဝမ်းမြောက်စရာတည်းကောင်းကျိုးချမ်းသာဤငင်းဝမ်းမြောက်စရာတည်းကိုကြားပြောတော်သူဤခြေတို့ဒီအလွန်တင့်တဲ့စွာတကားဟုလာတည်းတဲ့အင်္ဂလိတရင်ကချင်းမျက်စိတလားအင်္ဂလိတရင်ကြားတာနဲ့ယေရှုခရစ်တော်ယုံကြည်လက်ခံလိုက်ပြီမဟုတ်လားအဲ့တော့မကြားဆိုဘယ်လိုဆုတောင်းမလဲတဲ့လူကိုမစီလို့လည်းဘယ်လိုကြားမလဲတဲ့တလားဒါကြောအင်္ဂလိပ်တရားဟောရချီခြေတော့ကအမတမလှတယ်လို့ပြောတယ်တဲ့လားဒါကြောင့်ခြေမျက်စိကအင်္ဂလိပ်တရားခြေမျက်စိကဘာလဲအင်္ဂလိပ်တရားစကြတာလေအင်္ဂလိပ်စကြတာနဲ့ခရစ်တော်လက်ခံလိုက်ပြီကဲအေးဖက်အခန်းကြီးတိအငယ်73စနေတင်တော့ဒီနဲ့ကျတဲ့ချင်းကဲတဲ့တော်မူချင်းအကြောင်းနဲ့ရင်တော်အင်းဝင်ကလေးတရားတိဟုတော်သမာတရားကိုကျောင်းနာရ၍သူဖြစ်တော်ကိုဂျုံဂျုံချီဒီမဂရီတော်နဲ့ရင်တော်ဆန်းရှင်တော်ဝိညာဉ်တော်ဤတစေခတ်ချင်းကိုခံရပါ၏အာမင်တင်တို့ဒီလက်ကဲတဲ့တော်မူချင်းအကြောင်းနဲ့ရှင်တော်အင်းဝင်ကလေးတရားတိဟုတော်သမာတရားကိုကျောင်းနာရ၍သူခရစ်တော်ကိုယုံကြည်ပြီးမှဝိညာဉ်တော်တစေရချင်းခါရောက်ပြီလားအာမင်အာမင်တစေကျဲ့လဲဆိုတာဖျားသားဖြစ်ခွင့်ရတယ်နော်အဲ့တော့ကောင်းကင်နိုင်ငံဝင်လို့ရတဲ့လက်မနိုင်ငံကိုတစေလေဟာလေလုယာအာမင်ကျွန်တော်ဒီကိုလာတဲ့အချိန်မှာတောင်ရုံမှာဝင်သွားတယ်တလချူလေဝင်သွားတော့ခေါ်တော့ရောက်သွားတော့ကျွန်တော်ပတ်စပို့ပေါ်မှာအမေရိကန်တစေကျဲ့ပေးလိုက်ကျွန်တော်ကစိတ်ထဲမှာလေအမေရိကန်သွားမယ်လို့ဆိုတာလေစိတ်ထဲမှာကလစ်ကလစ်နဲ့ရှော့သွားနေတယ်သူများမပြောဘူးမီချီနာသွားလိုက်မန်တလီသွားလိုက်ဘန်ကောက်သွားလိုက်တလားကျွန်တော်ဘန်ကောက်မှာတင်ပြမှာ YouTube မှာတင်ပြတယ်ပြားလေးကြမယ်အဲ့ဒါကျွန်တော်ပတ်စပို့ပေါ်မှာအမေရိကန်ကစိတ်နဲ့သွားဟုတ်တင်တာတော့ကျွန်တော်ကဒီနေ့ကျတော့အမေရိကန်သွားမယ်လို့ဆိုတာလေဒီပုံစံပဲဒီနေ့အင်္ဂလိပ်တရားကိုလက်ခံပြီးမှခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ပြုယုံကြည်လက်ခံပြီးဆိုရင်တန်ရှင်သောဝိညာဉ်တော်တစေရိုက်တာအာမင်အေးတစေရိုက်တယ်အဲ့ဒါကရွေးနှုတ်ခြင်းကြီးရတော့တစေရိုက်တန်ရှင်သောဝိညာဉ်တော်ကဇေယံပေးတယ်ပြောတယ်ဟာလေလုယာအဲ့ဒါဆိုရင်ကယ်တင်ခြင်းရပြီအဲ့ဒါကဘာလဲကယ်တင်ခြင်းရတာအဲ့ဒါကခြေမျက်စိဝိညာဉ်ရဲ့ရလေဤဒီအားများတလားလမ်းလျှော့လူအားများတလားဒါဆိုရင်ဒီအားကအနောက်ဆက်ရှိလားဒီမျက်စိလို့ဆိုချက်လူလမ်းလျှော့လို့ရတယ်မဟုတ်လားဒါဆိုရင်ခရစ်တော်လက်ခံကာစဒီနေ့ဖရာအလူထဲမှာအသက်မရှင်နိုင်ဘူးအတိတ်ကဇာတိစွန့်ရင်လည်းမတော်လို့ရကြည့်တယ်ခရစ်ရတတ်တာလေကဲတင်ချင်းကိုလက်ခံပါတယ်ဆိုတော့လက်မောင်းလက်တီနဲ့ရှိတဲ့ခရစ်ရမီဒီနေ့ဘာလို့ဆိုရင်ဇာတိထဲမှာရှိတဲ့ခရီးအများရှိတယ်အဲ့ဒါကချင်းမျက်စိပဲရှိတယ်ဝိညာဉ်ဝိညာဉ်ဝိညာဉ်ကြီးလေအေးကြီးကတင်းတင်းလေးကြီးတော့အနောက်ဆက်မရှိလေအဲ့ဒါကဝိညာဉ်ရဲ့အယူဒါပတ်မှတ်ဒါဆ
ตาเปยอยู่นะปฐมอสิตระคริโตกูละขันคาสะเอคริโตกูเกเกติงชิกูยะคาสะทาวระตยะคาสะคริยะอัตตะกูเอรากะฉิเมสิอิงกุลิตะเลจาเรลูเกนัปปะติกะตูเดนัปปะติกะบะเลตูสุราสุตองชิกูสุตูสุราบะเลสุตองชิเก อะไรนะปฏิปีพี่น้องคุณนะปฏิเดี๋ยวเราอะไรก็สุดต้องชิ้นสุดต้องชิ้นเกี่ยสุดต้องชิ้นตั้งมันโตอาการที่เนสตีอันนี้ง่ะคนเยสีดอกขาตบีดอกปองดูดี ตามยานเนตกว่ามิวเปลี่ยนดูงาดูผู้ไล่จ่ายมาดูดีสุดกว่าดีเย็นเป็นเลยตามปอนัยดูเท่าเดียสุดต้องใจเก๋ดูสุราสุดต้องชิ้นดูท็อปที่มาสุดต้องเดียวนะเอไอรักษาสุดต้องชิ้นอัตตาไอรักษาสุดที่มีสุดต้องชิ้นเก๋ลูกกะขันจีเนสเซนีอันเงี้ยลิสตี นี่สิเอ้ยตีดอดงเจ้าเชตติลเราควาตัวอยู่ดูเท่าเลี้ยโออภัยอันดูรอชีเลียนอีกคู่กูอัจโนมาเลือดมูบาดอดอเลอัจโนอันดูรออัจโนอันดูชีดีอัตัยมัพพิบาสีเนกูรออัลูชีดีอัตัยที่บาสีโรห์ สุดต้องดอนเกอะไรสุดต้องนะเนาะดูทับที่สุดต้องเลยดูสุราไปเลยสุดต้องชิดูสุราไปเลยสุดต้องชิเอ้ยที่มาเกติงชิยาดีสุราแต่วินาดีสวยเนี่ยรู้เอวินยี่เทมาพยาวินยี่ยอกหลังมั้งล่ะเกติงชิยาดีตาสุยพยากูอากูจะเสกสิบอ่ะดูที่อะไรเนี่ยดูที่อาสิงกับพยาอากูจะเจโน จีโน่อาจจะตาจงเรนนี่จะติดคำจ้าจีโน่ก็ท่องกุ้ยสิสเนี่ยต้องคุ้นมาเปียงเล็กเลยมึงอยู่ประหิตาจงสุรพงจอนเปียงเล็กอะไรเปียงเล็กพี่มาจีโน่สุยเปียงเล็กพี่ชิชิจังสาสุญญาลงก็พาร์เลยจีโน่เทมาวันเมื่อชีอับปีวับพี่มาจุดเดียดติดคำเลยจังสาแต่รู้เรื่องมั้งตามี พยากรวิญญาณเกเรสุราลบยงนะเจ้าหน่อยวิญญาณเลยในเยกาเกเรสุราโยเป็นเสียงกงจีเปรสุจุลมติเทโกชิสตงคุณีมายังกงยอกลาเลยก็ได้รู้ที่เรื่องเรื่องนั้นเลยติงตั้งตาคุณเสียงจบสิเลยอะไรติงตั้งตาดิสุญญาสุจูตังพิมาชินตงอิตังสิบิมาเลยอะไรเอ้ยละคลิมยูกาลาเลยทุ่มมองสุราจะรู้ชื่อหรือยู ตูนักกัดเรียกเราตูกันหยาดเต็มท่าท่าสุดตรงนั้นอาตังนั่นไม่จำตูเลยต้องมีมาดีเลยเด้อล่ะอารมณ์ต้องเนี่ยเลยเออที่ลูกปารีชกต้องนี่เลยแต่หยาดเราจะนอนเชิงตรงกับพี่มาตูปะจานกับอากาศนี้ก็ยอมกับตัวเลยเด้อลูกปาต้องนี่เด้อสุด มอโตเซงเกปีมาดูตรงนี้เนาะมอโตเซงเกปีมาดูตรงนี้อะไรดีไม่จ้าเลยผู้สั่งเลยว่าข้าน่าไปเสียชุบไปเสียต้องรู้ยากแต่ละเด้อละมอโตเซงเกปีมาตรงนี้หรอตอนนี้อันนี้ยากสุดสารงานเลยป่าตรงกองเลยเด้อละ โมโตเซงเกตองนี่ลงนั่นแล้วคู่กูเราต้องจีมาจะนู้นเสียแต่มาพี่ละจะนู้นส่งใจเดชะป้าต้องจะนายต้องเลยดูเอ้ยดีสุดจะนู้นเล็กทับีจะนู้นแล้วตู้มามาเดียวเลยอัดกงต้องนั่นเลยมาจ้าที่บุตรป้าหน้าป้าจ้าเลยใช่ไหมติงวิสุระตู้ตู้ตีนั่นแต่เพลย์ ตุรุนิปากาชันดาเลยเซนเจเลยเด้อล่ะนายกองกองปัดเลยเจ้าหน้านายสุราอันนั้นเราไม่เข้าหูน้องเออตุกะเจ้าหน้าสิมาเป็นไงจีนายอยู่ป่าเลยตุนายอยู่ลาเปล่าเลย
还有龙年呢，那一个阿拉家边的同事们晓得啦。龙年呢，就弄个铁路东来的，哦，啊，改变了。还有农民年的怎么的，对啦？改变了的，你没变，没修成，俺也快不来了。还有也弄快的，对啦？把铁路，还有那一笔钱呢，表示，就弄的，看没有嘛？别别你弄呀！你改变你的啦，改变你啦。把钱塞不住，你顾不了赚钱的嘞。那你听嘛，就拿拿去当他什么啦？就拿是当当面皮下加皮皮你的啦。但呢，对不上我，多少把弄你呢？说了，要我开皮你啦。没，你没去无所谓，看到我吐开不嘞？还是吐了不开？还是皮皮皮的啦？我右边嘛，拉稀了，把皮带伢子吐大了。我一天天来，我多么看到我们龙嘞！阿拉家卡在哩，多太大，第一呢也没办法。还有，我今年是海光那边表来的，俺那一边他了，没办地方了，没有用啊，那么。你要别他的表多，俺不能弄嘞，对吧？习惯嘛了，不得改变了，跌下来了，跌下来。我没听讲了，不要输嘛！这样多大嘛的输赢嘞？啊，不要钱嘞！不要输嘛，是不要输嘛嘞！地产人地产是闹热了，就那八百嘛得地个，就那四栋院呢，也开了嘞。我托某罗马生意也搞嘞。二里庄个，他八十几嘞，东通哎，东通哎，所以四十栋嘛，哪里没过户？普通家阿个都批得快嘛，得加不些嘞。总统说了，你那么苦，阿拉独立也多嘞。阿罗，阿里请假的啥批嘛？全农家，他压过四当一压的是了，地方的。阿没？阿罗，有时嘛当一面南爱的内陆呢。有时嘛当一嘞，等你家了，全农为你拍成多少顶天干？啊，就弄个，将来的嘛，得多些阿皮，就弄得大面积少多了嘞，可以多得多些木药嘛嘞。那种，就弄个得多些，啊，哪个都嘛不要钱了嘞。哪个农药的不，他的不要，他不一定可以多来看嘞，就弄些个嘞，米路老你了，跟把东西说了，可以多得多些不要嘞，下面都拉回弄回去嘞，木药嘛你嘞。是啊，顶乌苏的，快点到阳谷嘛，到对。那干嘛得多些拉皮阿皮吧？是不是过年到了？是啊，皮阿青伢嘞。他们阿多变蓝色，那药啥？当为当药嘛，听得些。皮，得是当药嘛。阿所以看下口罩里啊，他就那变不蓝色，让妈妈洗了嘞。就那变不喏，为那药药不多多。我们是当年的，对啦，你也肯定不是当年，你还当了蘑菇。我龙岗门子里个东升的家呗，孟玉安呢，他的红门林个东升的家呗，他们都把做事业了，你莫嘞，看看也蛮有喏。哎喽，你也认为当普通嘛，也普通嘛是当年的，哎是咯。哈，你要多变人性，他们当年咯，就龙岗，现在真正的变了，就龙岗你他肯定来突破这条路。有嘞，下嘞，比如就是弄嘞嘞，你要多少两三十了，比如就弄个，弄完没得那肉，哪个懂嘛？得多是有心，亏多是有心，得多是嘞。别来哪个农药的，给用起不是就弄低嘞，就弄就弄阿妈看嘞。哎喽，比如，新买嘛，俺都得多心，我的木头用嘛嘞，新买嘛新来嘞，得多是嘞。压的啥嘞？你没丢了嘞？没丢？好那些啊？哈，大叔压了不？哎嘞，压了不？哈，光来的，大妹妹的多漂亮！米色没修的，米色，米色嘞？米色压不米色当白了？米色压压的，好弄个，把地公司弄米色水银啊，空不行，带路也无得啦，阿妈看，再少带路也无。哎，毛来面干的问呢？阿拉家阿妈看呢，阿娘一落了，得白亏嘞。
အဆူကလက်မရှိမှတဲလို့ရတာအေးအဲ့တော့ဒါဆိုရင်အဲ့ဒီနီးစက်ကဘယ်လောက်လဲလို့ပြီးမေးတော့9,000လေဟာနေရရဖို့လို့မနေပစစားနေ9,000ပြောတော့လေကျတိမွေးထလာကြလားတန်းကနေထတော့လေအမေကျော်စဉ်းစားလေကျွန်တော်နာရဖို့တည်းနာရည်လေနာရည်ရောမကျွန်တော်ကိုရေးကိုတာအတွက်ပေးတယ်ဆိုရင်ရုပ်ရှင်ဆက်ဒီမစ်ဆက်ကလည်းကျွန်တော်တွက်မဟုတ်ဘူးဝိညာဉ်ကတည်းရေးမလားပြောဆိုဝိညာဉ်ဖိုင်အတွက်ကျွန်တော်ကိုချူတဲ့လုံးဝမဟုတ်ဘူးဖျားကပေးမယ်ဆိုတာလေကျွန်တော်စိတ်ထဲမှာဖြစ်လာတယ်ဆရာဒါဆိုရင်ဆရာနဲ့ပြီးယူစကားပြောမယ်ရှိစတုံးနုံပလာတေရနီကနဲ့15ရက်နေ့အတွင်းအဲ့တော့9,000ပေကနဲ့လာလာဆရာနာနေမယ်နဲ့ပဲလာမှာပဲကျန်တဲ့9,000မရှိပြလာရင်ဆရာကြက်ကြက်နေတုံးပေါ့9,000ဆိုတဲ့စကလုံးနဲ့ဝင်လာရင်မိဆက်ွယ်ဖို့ဖြစ်တယ်ကျွန်တော်အစားဆုံးမယ်မိဆက်ရဖို့10ရက်အစားဆုံးမယ်ဆရာအမခံလားအဲ့တော့အချက်ကိုင်စင်းနေတာတော်ပြန်အမခံလားဆရာအမခံတယ်ဒါဆိုရင်15ရက်တွင်းနုံပလတေရက်ကနဲ့15ရက်တွင်းနော်ရက်လုံးသွားလဲအဲ့ဒါမတက်နဲ့တော့အဲ့တော့ငါထုံမပြည့်ပလိုက်ကျွန်တော်ဟိုကျွန်တော်နဲ့ဆိုင်ဘူးဒီဆိုင်နဲ့မဆိုင်ဘူးဆရာလက်ခံလားဆိုလက်ခံတယ်ဘူမီတော့ခင်စီဆိုတာမင်္ဂလာတော့စစ်စီရောနောက်ပြင်းလာတယ်မှာသူအင်ခါကျေအခန်းပေါ်မြိုင်ရှိတယ်အမကျွန်တော်အခန်းတစ်ခန်းတော့တောင်းပြမှာဆယ်ရက်အစားဆုံးနာကလူမျိုးတွေဘုရားမေတ္တာခံစားခွင့်ပေးပါအဲ့ဒီတက်တော်စင်တော့ပြမယ်ဒီဆက်တွေ့ငွေမထုံပေးပါကျွန်တော်ဆယ်ရက်အချိန်စတော့ခွန်နေရနေမြောက်မှာတော့အဖွားကြီးကကြောက်လို့လေနိတန့်ခက်တက်လာခေါ်တယ်တော့ကြတည်မစိုးလို့လေအဘကျွန်တော်လည်းတော့ပင်ကြသွားတယ်ဒူးတော်ထောက်နေတော့တက်လာရည်တခုပဲခွန်နေရနေကစားပြီးချော့ချူဒီဖန်ကြီးနဲ့တခုတကြားလည်းမထဲဘူးအဲ့ဒါတစ်ခွက်တော့ပြေးပါတယ်ရက်လေတညာအရောခွန်ရက်ရှိရကိုရက်တုံးရက်ပေါ့နော်တခွက်စီရတော့ပြေကျလို့စတောင်းတယ်အဲ့တော့စတောင်းပြီးမှဆရာစီသွားမိတယ်တတိယလာလဲဆိုမလာဘူးအဲ့တော့ဒါမဲ့ကျွန်တော်ကတော့တောင်းထားပြီးပြီဘုရားထဲမှာဒီမှာစိတ်ချမှုတစ်ခုရှိနေတယ်အာမင်အာမင်နောက်တာ15ရက်နေ့နောက်ဆုံးရက်ဆရာပါတရင်ထိုးတယ်လို့တမိုးကနေလူတယောက်ကခြေနာရက်လိုက်တယ်ဆရာလုံငန်းထဲမှာလူအားရညာတုံးဖို့ငွေ9,000အလူထည့်ပေးလိုက်တယ်စာရဲနဲ့အဲ့ဒီရောစာရဲနဲ့ပို့တာလေစာရဲနဲ့ထည့်ပေးလိုက်ပြီဆိုတော့ကျင်းနာစာလာပြီဟာလေလုယအာမင်ကျွန်တော်ကယုံကြည်ခြင်းကခြေလမ်းလမ်းတော့တခြားလူနဲ့မတူဘူးဖယားပေါ်မှာလေရန်ကုန်မြို့ထဲမှာလူပျက်စီးလူများတာပဲလမ်းတော့လေခုခုပီတိဖြစ်လို့ကျွန်တော်ကဖျားကအတိမအပြုတ်တဲ့လူယူလို့မဟုတ်ဘူးတဲ့လားအာမင်စိတ်ချမခုဘူးလေအလောက်လူများတဲ့ထဲမှာကျွန်တော်ကိုဖျားကအတိမအပြုတ်ပါလားဆိုတာလေခြင်နဲ့မှုကလေခြိလန်းလာသွားပြီအာမင်အာမင်အဲ့ဒါကဆုတောင်းချေဆိုတာလေဖျားကိုအာကူတတ်အာမင်အာမင်တဘောပေါ့လားအေးအဲ့ဒါကကျွန်တော်ဝိညာဉ်ရဲ့ခြိလန်းဒါပက်ဆန်ရယ်လို့မြတ်ဘူးနော်ตากะวินีเยอ่ะสุรากูก็ท้องแช่ๆพอมาทีนี้อัตตาพอมาพยาก็อลุลงตัวได้พอมากูเลยพยาไปมาฉีลั่นลั่นตัวได้อาเมนอาเมนตาจงบาลุสุยตูสุราสุตองฉีตูสุราบาละสุตองฉีเกตินฉียะปิงปะตู่สุตองซะพยาสุตองละปะตู่ตองละพยาตองละเออรอลูปอมลูสีตองเองญัณนาเงเดเออรอปี้นี่ปี้เปนနေနေလေဖျားစီတောင်းရင်တော့ရမယ်ကျွန်တော်အိန္ဒိယသွားတယ်နာဂလင်ပြည်နယ်မှာလေဒီဒီကိုဟီမမြို့မှာရောက်စီမှာကျွန်တော်တဲတဲ့ကျောင်းဆရာမကသူတက်တိခံကားရဖို့ဆိုတော့ကားလေကား
tu ka ka anu sa pe block company ma khu pok si block si de so ra phaya ko at kong taw na le rupi khone teng taw na khone teng le kale ngwe le taw do te thi te ke company te thi ne long taw nu so le a li la ko pe ba le ha nga le ma ti me ne blue pe me le khone teng ji ko le ma pe mu ko te thi ya le ma pe ro ba lo le so yi tu messi lo ma me me ra khone nya le a lo le ti lu lo mi ya da le ti lu ni lo mi ya da khone nya le mu khone teng ko atana kham bi ju pe ba le ta me ju pe he ra ga messi me lo ya ma mo ngui khu ne tei wo lak khan pi ma tu myesi mi khwin pi ma su tong lo myesi mi twa da chan chi me le hallelujah ore le jo le a no phaya ne twa chin da le ta paw paw la tu mya li le di lo a twe chong ne twa na da chou win yi ye tat pi so lu si mi tong lo phaya wo tong lo ma hou la eh da chou ba lu so yin ke tin chin ma ya khin ma lo lu lu chin ma a ko da le kay tin chin ya bi sui tu sui win ni ya su tong che atet da kay tu sui ji a ka tu tu ti yo la ti ma ji a ka le tu si tu ti so le le la la shou lu ya la ji ye swa yin ba le mu la tetana ta khu khu phi phaya shi la de phaya a ko ma ya ma so le sai ya le kwe na long da de me ni ya yu la de le ji ye swa yin ka ti pha a le chin nya twa bi e at da ku su lu win ni ya le ta chung ku at ta ne san si chi ba na chen ru ti ni ku kwa ku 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 ni de so yin chi mye si le chi de ta me chen no jama bwa at ta phaya lu de phaya a ku ma ya so ya le du chi yauk ni win ni ya le a ra ka ti a sin yauk ni ta ka a ywe ne pyo ne na pa le ka kha na pa le ka ba le kha ke e phe kha kha chung le la e phe a khan chi cho ang ye se le it sa ri hu do kha pa to si le cha ma che pa lo ri ti lo yin yo ka sa go we le se le e ho ke ni ma chi phaya bo ti sa shi le ma tu bo ti sa shi le kha su le ti sa shi shi kha su ra ba le ma tu bo ma le phaya bo ma a ro ti ma lu ka Luka akanchi sacha ange tese papa ani nge ro amuna tisa shi ro tu ji ji ro amuna le tisa shi le ni ani nge ro amuna tisa mi shi ro tu ji ji ro amuna le tisa mi shi ke ane nge le tisa shi to tu wa ji ro amuna le tisa shi ane nge le tisa mi shi so yin ji ro amuna ma le အဲ့ဒါတစ္ဆာရှိဆိုတာလူပေါ်မှာလားဖျားပေါ်မှာလားဖျားပေါ်မှာအေးတစ္ဆာရှိရှိဆိုတာလေဒါကြောင့်ဖျားပေါ်မှာတစ္ဆာရှိရင်လူပေါ်မှာတစ္ဆာရှိလားရှိတယ်ကျွန်တော်တစ္ဆာစမှာရောက်သွားတော့တွားတိုက်စီကျွန်တော်မဝယ်ဘူးတဲတဲ့အိမ်မှာလေအများတော့တုံးတယ်သူ့အိမ်မှာတွားတိုက်စီမထားတဲ့နေရာတွေတွားတွေ့တယ်ရေချိုးခါတဲ့မှာလေအဲ့ဒီအချိန်မှာကျွန်တော်တွားတိုက်စီမရှိဘူးခက်တွေ့တယ်။ဒါဆိုမရှိတဲ့ညာတုံးဖို့ဆိုပြီးတကြတော့မှမရှိတဲ့လောက်ကလေးလေ။အဲ့ဒါဆိုင်မှာဝယ်ပြီးမှကျွန်တော်ကဒီထက်ထည့်ထားတယ်။ကျန်တဲ့ကိုရှင်းပြမှလာတယ်။အိမ်ထုံထဲမှာလက်နဲ့လဲတော့တွားတိုက်စီတွားနိုင်နေတယ်တလား။ဘာစီလဲ။ဘုရားဆရာ။ဟာအခုပြန်သွားမယ်မဖြစ်ဘူးလေ။ဒါကြည့်ရတယ်။ဒီမှာတွားတိုက်စီတွေ့ပြီတလား။ကမရှိသေးဘူး။ဟာတကြလည်းမရှိထားလည်းတော့ကွာဆရာမဟုတ်ဘူးငါဆန်းပွဲကြမယ်မလုပ်နဲ့တလားအနေငယ်နဲ့တစ္ဆာမရှိရင်ကြီးတော်မို့လည်းတစ္ဆာမရှိဘူးမဟုတ်လားဆန်းပွဲချမယ်ပြန်မောင်းဆိုတော့ပြန်မောင်းပြီးမှအဲ့ဒါတော့မှဒီလိုပြပြီးမှဟိုကွန်ပျူတာနဲ့ရှင်းနေညာလေရှင်းပြလေတကြတော့မရှိဘူးနော်အတိတ်ပဲကဖျားပေါ်မှာတစ္ဆာရှိတယ်ဘာတူဘောတစ္ဆာရှိလဲဖျားပေါ်မှာနော်ဖျားပေါ်မှာတစ္ဆာရှိကြီးတော်မှုအားမယ်ကျွန်တော်အဲ့ဒီကြီးတော်မှုအားလေဆိုတဲ့ကြောင့်ပြောပြပါနည်းနည်းတတ်သိခံမယ်အချိန်နဲ့နော်
အဲ့တော့ကျွန်တော်ဒီနေ့ဘာလို့ဆိုရင်တစ္ဆာရှိစရာဘယ်တော့တန်ဖိုးကြည့်ရလဲဆိုတာ2010ကျွန်တော်အမေရိကန်ပထမဆုံးလာတယ်2010ကျွန်တော်ပြန်သွားတယ်အဲ့မှာနလပဲနေသွားတယ်ဖူဝေးမှာနပတ်နေတယ်နေဒီလိုက်မှာတပတ်နေသွားတယ်ကျန်တဲ့ဆန်ဖရန်စစ္စကိုမှာပဲကျွန်တော်ကိုအစီအစဉ်ဆွဲပေးတဲ့ညီမတစ်ယောက်ရှိတယ်ပေရောက်ခွဲ့မှာပေရက်တယ်လေပေရောက်ခွဲ့မှာတရားရီတန်တင်လာရပါတယ်တရားရီတန်တင်တော့ယူရီကနားထောင်ချင်တယ်လို့အများကြီးဒါမဲ့ညီအားအဝေးတော့ပေရောက်ခွဲ့ဖွဲ့ပေရက်တနည်းကိုယူရမယ်အားလာရတယ်အဲ့ဒါသူတို့ရောက်ခွဲ့နေအကုန်ချင်းပြတာမနေ့ကရှိနေလို့ဆိုရင်ခုနကတော့ဆိုစားတော့စားပြီးရီမှုချုပ်ပြီးရှိနေလို့စားတင်စားတင်တင်တက်တန်နီကိုတင်တယ်ညဆယ်နာတိအဲ့ဒါဆိုရင်နားပြီးခမင်းစားချင်းမှပေါ်ပါတော့နားချင်းမှပတ်တက်နီကိုတင်တယ်ပြီးမနေ့ထက်တင်တဲ့အိနေရာလိုက်ဖို့ပြေးလိုက်အဲ့ဒါကျူချင်းပေးတယ်ဘောတရက်တရက်တင်ပြီးနောက်ပါဆိုပထမတင်နေညာဝင်လာသူတို့လူလဲတော့ကျွန်တော်လူမလဲဘူးတလားအဲ့တော့တော့ရှော့တင်တာနောက်ဆုံးညတော့နောက်ဆုံးညတော့မနေ့ဖြပြန်တော့မယ်ဆိုတဲ့ညမှာကျွန်တော်နဲ့မြန်မာပြည်ခရက်နဲ့တအားရင်းနေမိသားစုထဲရောက်သွားတယ်ပြောမနာဆိုမနာလေအဲ့ဒါတာနဲ့ဆရာလေဓမ္မစီမှာအရင်လာပါဆိုတော့မလာဘူးအဲ့တော့ခြံပြင်းမှာမတင်တဲ့နောင်းတယ်သူကလေသူများတွေတင်တဲ့ညာခွန်အားတအားရတဲ့ကြောင့်ပြောတယ်သူများဘယ်နဲ့ရက်တင်ပြီးလဲဆရာတိတယ်ပြီးအောင်တင်ပါလေဆရာတိကြောင့်တလောက်ရှည်တာနေရက်တုံးရက်မကုန်တဲ့ဥစားကြီးလေတိုက်ရက်နဲ့တင်ပြီးအောင်တင်ဖို့ဆိုတာဦးနောက်ချောက်ပြီတလားဘယ်လိုလုပ်လဲဘယ်လိုလုပ်လဲငါတူမတိအောင်ဖြတ်လန်းနဲ့တင်ကောင်းလားလို့စဉ်းစားနေတာအနေငယ်နဲ့တစ္ဆာမရှိကြည့်တော့တစ္ဆာမရှိလို့ပေါ့အဲ့ဒီကြောက်ပဲတော့တရိယာဒါနဲ့တော့ဆုံးမထိုးတော့ဘူးဒီမှာညီမကျွန်တော်တင်မယ်ကျန်းစာမဖတ်နဲ့တော့ကျန်းစာလေကျန်းပိတ်အကုန်ရေးမယ်ကျန်းစာသားကျွန်တော်အကုန်အလွတ်ရတယ်ကျန်းစာသားလေဒါကြောင့်ကျွန်တော်ကကျန်းပိတ်ပဲပြပြောကျန်းပိတ်ပဲပြောသွားမယ်ရလားဆရတယ်မနေ့ခုနလားစပြီတန်နီကုန်မောင်ပြီမှာခါရစနေနာထိုးနေပြီညလေလူကမောလာပြီလေတန်နီကုန်ပြောတယ်ဆိုတာလေအဲ့ဒါမခံနေတော့မဖြစ်တော့ဘူးအိတ်တော့မယ်နောက်ထပ်လည်းအများကြံသေးတယ်လေမဖြစ်တော့အိမ်မရမယ်မခံဆရာလောက်တော့မခံနိုင်ဘူးလားရေပေါ်အိတ်ပြန်လေအရောတိမတင်တန်းတာပနေရောက်တယ်တရောက်ဒီနေ့ဆရာတင်ရောက်တယ်။တချမ်းညာ၄၅ရောက်၁၀ရောက်အဲ့လိုတင်သွားတာလေ။အဲ့ဒီညာတော့တယောက်ထဲပဲ။အဲ့တော့မထိုးတော့တာဆိုရင်ရေခဲတစ်တာထဲမှာအိမ်မငယ်တဲ့ဆဆကုန်ထုတ်။ကျွန်တော်မျက်နှာသွားတိတ်မယ်တဲ့လား။ဒီအေးအေးလေးနဲ့မျက်နှာပြန်တိတ်ပါ။တိတ်ပြီးမှကော်ဖီဒီခါခါလေးပြန်တော့ကုကုဆာပြီးမှစက်တင်။မနေ့ဆိုရင်၄နာကုန်ပြီကျွန်တော်ခံနေတော့ดูแล้วมันขันเนาะดูแล้วมันขันเนาะไอ้มายะแม้ฉันลีนพอไม่ตักกินปิ้งตินไปมากูกงพวกเนเน่ไปจังดอกแม้ไอ้ลูกก็ไม่ย่าดอกเอ้ยถ้าสวยไอ้แม้สวยไปมาตะโพดูไปมาไอ้มาแม้เน่โกนายถ่าไปมาดิลีนซิมาเราญาซิมาทําไมดีซิเสียชื่อเราเนาะโกนายเปลี่ยนถ่ายีมุชูกูเปลี่ยนซะสัตติပြောင်းတင်သွားတယ်တယောက်တည်းအလားအလုံးကျသွားတာလေဒီတစ်ခေါက်ပြန်လာတဲ့ချိန်မှာအင်ဂျန်နပိုလစ်မှာလေတင်တန်းတာတထောင်းနေရရှိတယ်ဂရီတန်းတင်တာတက်တယ်လို့လေညာညီ၆နာရီစဖို့၅နာရီကြရဖျားချုံပြစ်နေပြီကားပါကေလူတာလေနောက်ကျတဲ့လောကားထုံးမညာရှိလေအဲ့လိုဆိုကားပါကေလူတဲ့နေရာအကုန်ရွက်ကုန်ပြီဟာကျွန်တော်ပြာဖြီးကျန်တလော့တင်လာတယ်တလော့များတာမတွေ့ဘူးတလားကျွန်တော်စဉ်းစားတယ်ကျွန်တော်မျိုးစီပဲမှကျင်းတယ်တလားအဲ့ဒါကဖျားစကားတကယ်တွေ့ထမှန်ပါလားကျွန်တော်တပေါက်ပေါက်ပါအာမင်အာမင်အဲ့မှာတင်ပြီးရပါခါရဆူမျိုးအမေရိကန်တနေငါလုံးမှာဆူမျိုးရှိတယ်လို့ဖုန်းဆက်ကြတာလေ
လက်မလဲတန်းနေနေကြောပြီးတင်တန်းပေးနေတာလေအဲ့ဒီအရှင်ကျော်ဟာမဲအာမင်အေးဘုရားကအဲ့လိုအလုပ်လုပ်သွားတယ်တန်းဆုံးအုံကြီးချင်းနေဆိုရင်အများနဲ့စမလားအနေငယ်နဲ့စမလားအနေငယ်အဲ့တော့လူပေါ်မှာလားဘုရားပေါ်မှာလားဘုရားပေါ်မှာဘုရားပေါ်တစ္ဆာရှိလူလူချင်းပေါ်တော့တစ္ဆာရှိပြီတာမဟုတ်လားဘုရားကြောက်တော့မဟုတ်တာမလို့လေအေးအဲ့ဒါကဒီနေ့ဘုရားပေါ်မှာတစ္ဆာရှိကြီးတော်အမှုအမယ်ဆိုတာဒီမှာကြည့်ခါဆိုတာတစ္ဆာရှိရှိခါဆိုတာပါလေတစ္ဆာရှိအေးခါဆိုတာဘုရားပေါ်တစ္ဆာရှိတာအေးအဲ့ဒါကခါဆိုရင်ဒီမှာကြည့်ကြီးဆွမ်းရင်ကများလားဗလားကုတပေါ်နဲ့စိတ်တိတ်ကြသွားလို့ရလားဖယားအလူဆန္ဒထဲမှာဝင်သွားတာဝိညာဉ်ကြီးရဘာဖြစ်ဖြစ်ဖယားကိုဥတီထားတဲ့ညာရောက်သွားတယ်အာမဲကဲသာကနပ်တော့နပ်ပန်လေးကအိမအတုံးတထောင်တိုင်းချမတိတ်ထွားလို့မရတိနေတမှုတရားဖြစ်တော့မဟုတ်လားအေးအဲ့ဒီကရောက်တဲ့ညတိုင်းမှာရီချိုးတဲ့ပြေကောရီတော်ဝါရီအသက်ရှင်လာတယ်အဲ့တော့တီလေကန်းပဲမှာပိုက်ကွန်ချတဲ့လူများတဲ့လူပိုက်တန်းချတဲ့လူနဲ့လေဒီနေ့အဲ့ဒီငါ့ကိုဖမ်းတော့တာလေလေးခါမြောက်လိုက်စမှာလေပိုက်ကွန်ကိုဒီနေ့ပါလို့ဆိုရင်ဖမ်းတဲ့အလုပ်လုပ်ပြီကဲအဲ့ဒါကနံပါတ်လေးကဒီနေ့ပါလို့ဆိုရင်你哥怕别没你哥看几多谢谢 Hello 我是的妈的你那朋友混的蛮古记得的都不要的钱不肯不要一帮阿的一路古记名句ဝိညာဉ်တော်တရားဤအရှင်သည်ရောင်ချီတော်ကူထွန့်တော်မူသည့်အတိုင်းငါတို့သည်ဘုံအသိကိုသူပွား၍ပုံတရံတော်နှင့်အညီပြောင်းလဲခြင်းရှိရကြ၏။ကဲပုံတရံတော်နှင့်အညီပြောင်းလဲခြင်းရှိပုံတရံဆိုတာတိုင်းထွာလို့ရလား။ကန့်တလို့မရတာလေ။ပြီးလဲဆိုတာတိုင်းထွာလို့ရလား။အေးသုံးခါပဲတိုင်းလို့ရတယ်သုံးခါပဲ။လေးခါမြောက်လာတော့ဝိညာဉ်တော်ဤယုံချေကိုလူထဲမှာလုပ်ပြတယ်လားဖယားပုံကူမြရတယ်ပုံတန်တော်နဲ့အညီပြောင်းလဲခြင်းရှိတော့ဟာလေလုယအဲ့ဒါကနပတ်လေးကဒီနေ့အစင်ကြီးဆုံးအညွေရောက်သွားပြီအညွေလေးမျိုးကိုကျွန်တော်ပြန်ကြည့်မယ်ကဲတိယောအခန်းကြီးနေ့စနေကလည်းစနေเอติยอคันจีนี่14สนิกะเน14ฉิตาโรตินโดดีทูตะเคนีนามะรออาภิอภิมะเนกินรดอจองตินโดอางายี้ยวยปีไลอิอะบะโดตินโดดีชิอูสวากะเปนชิโดมูโดตูกูติรอจองตินโดอางายี้ยวยปีไลอิลูปิโดตินโดดีมานัตกูอองดอจองตินโดอางายี้ยวยปีไลอิသူငယ်တို့တင်တို့ဒီခမဲတော်ကိုတည်တော်ကြောင့်တင်တို့အာငါရည်ရွယ်ပေးလိုက်အဘတို့တင်တို့ဒီရှစ်ဦးစွာကပင်ရှိတော်မူသောသူကိုတည်တော်ကြောင့်တင်တို့အာငါရည်ရွယ်ပေးလိုက်ခဲ့ပြီလူပြူတို့တင်တို့ဒီခွန်အားနဲ့ပြည့်စုံ၍ဘုရားသခင်ဤနောက်ကပတ်တော်၌မြေဝေးစီကတ်တဖြစ်မာနကိုအောင်တော်ကြောင့်တင်တို့အာငါရည်ရွယ်ပေးလိုက်ခဲ့ပြီကဲအယွေပဲနဲ့မျိုးလဲဆို၄မျိုးအယွေပဲနဲ့မျိုးလဲချစ်တာဆိုတာဒီမှာချစ်မွေးခါစချစ်တာဘာမှမလုပ်နိုင်ဘူးတဲ့လားအဲ့ဒါကချင်းမျက်စိချင်းမျက်နော်ခရစ်တော်လက်ခံခါစလေအဲ့ဒါကချစ်တာမွေးခါစသူငယ်အယွေဆိုတာဘလူးပြိုမဖြစ်ခင်သူငယ်ယွေလေတပတ်ပေါ့လားเอ้หัวเลยตุตุตั้วละเลยลุปิ้วไม่ผิดเข็มมาเลยอะรากะตุงเงอยวยอะรากะที่มาจิสุตองชิอะรากะบาเลยสุตองชิเออรอตุตุตุพยาอย่ากูใจละเลยอสา
အစာစားချင်စိတ်ရှိတယ်ကိုရှာစားတတ်တာလေအဲ့ဒါကသူ့ငယ်ရွယ်ပါရွယ်လဲလူပြုတ်ရွယ်ဒီမှာကြည့်လူပြုတ်ဆိုတာနှုတ်ကပတ်တော်နဲ့မိဝဲတော်ကြောင့်မာနကိုအောင်လဲတစ္ဆာရှိတယ်ဆိုရင်စာတံဝင်လို့မရဘူးစာတံဝင်တယ်ဆိုတာဖျားမကြိုက်တဲ့အပြစ်လုံးမှလမ်းကြုံပွင့်တာလေအဲ့ဒီလမ်းကြုံနဲ့စာတံဝင်တာလေ เออพยาบทติสสาชิพยาจ่อเลยสุยสาตังวินุไม่อยากวุญญีเยอะเลยอาเมนอาเมนเออไอ้อะไรก็ปาลุเลยสุยลูกผู้อยู่ไปอยู่แล้วแกนับแปะเลขก็อปอยู่ไปอยู่แล้วอปอยู่ก็ดีดีมาแจ้งถวายลูกไม่อยากเสียเลยปงตระวุญญีเยอะแกถ้าสุย ဒါဆိုရင်ဒီမှာရှိတဲ့လူကုကုစစ်ကြည့်ပါဦးကျွန်တော်ကျမပေးပြမှာရောက်နေတယ်ဆိုချက်စစ်နော်အဲ့တော့ခရီးယံခရီးယံချိရာကြလာဒီခရီးယံလောက်လာတယ်ဒါမဲ့ချင်းမျက်စိတော့ရှိတဲ့ခရီးယံလေးရှိတယ်ကိုတပေါ်ထဲမှာသာတက်ရှင်လာလေကဲတင်ချင်းကရပါတယ်ကိုသွားချင်တာသွားတက်လာကိုပြောချင်တာပြောအေးဒီအသက်တာရှိတဲ့ခရီးယံလေးရှိလား กูปาลัมบาลาสิจินะอะตูสุราสตองชิเลขที่ตะละอสิตะละนะเอ้ตาจุกูอะอยู่เป็นมาชิตะเลสุราทีนี้ตูตะเฉินะเสิกชิบุนะปัดโตละมะซูบุโตสิติสาบอพะยาบอติสาชิดาเลพะยาอุนกบะรอนะมิเวบุลูอาเมนตาจุกูแต่งจ้างสาพะตะลู တကယ်ဖျားဖွတ်ပြတဲ့လူဖျားအုံပြတဲ့လူတယောက်ယောက်စီကလည်းနှုတ်ကပတ်ကိုခွင့်ယူအရင်နဲ့ဘသူတူးတက်လာအာမင်အာမင်ဝိညာဉ်ရလေအာမင်အာမင်ကဲဒါဆိုရင်အရွယ်ပဏမျိုးနဲ့၄မျိုး၄မျိုးဒါကအရွယ်၄မျိုးနဲ့တင်ပြထားတယ်နောက်ထပ်၄မျိုးနဲ့တင်ကာလ၃ကာလနဲ့တင်ကာလ၃ကာလရှိတယ်ကဲ ကာလတုံးကာလနဲ့တွေ့ပြအခုတောင်ရှင်တော်ဝိညာဉ်တော်တုံးလောက်လားတေချံတုံးလောက်ဆိုရင်အေဒီတုံးဆယ်မှာတုံးလောက်အေဒီဘယ်လောက်လဲအဲ့ဒီချိန်ကလည်းစာကြီးစုရောကာလစာကြီးစုရောကာလလေကြီးစုရောကာလကဒီမှာကြည့်တူတိပဲတူတူ โอเคยีสจิอาซาคริซาคริอคันจิตเสอเงติทามิคันจิตเสอเงติโอลีบานองตองมะฮูตะเสตองนาวนาวมูยัวกาลาดิมูยัวซีเมจองทาราพยาทันโดไนสุตองจาโล ทาราพยาดีเดซิทูเปลี่ยนเส้นด้วยยาสัวมูยัวซีตะคิขัดเต็งดอหลูดอปุเป็นเลไนอเปนปอกสีดอมีเลเปนเนอเปนปอกตะมีเนาะเลเปนเนอที่มาจิตูสุราบาแลสุตองชิตูสุราบาแลสุตองชิเนาะสุตองชิสุตองชิที่มา
not move your ya kala lui move your sini chong phaya ko su tong ba de phaya ka yes ko pyin si pi ma bu ywa pi me le pi bo ma a pi le kwe de ma a pi bok kai me ai mu ka chi mu ka de ke mu mo ho tan shin do win ni lo ba mu le tan shin do win ni do shi de kala de su tong lo ya de le tan shin do win ni lo me shi ni tong lo ya la ke he sha ya He sha ya, listen nga, ang eshi. Mu kang ken do atel ma, siu cha lo, mu ten do di, te ya mu yua si, mu yua cha si, mi chi di puen yue ke ten chin ati ku, ti si, piang ma chin te ya di, da piang ne pao si, chu do chao la te ya pan si yi. Ke, ero, ini, mu kong ki ma mu yua cha si, te ya mu le, ke ten mi chi di puen yue, ke ten chin ati ti si, de la, ti mu ka te ke mu la, tan shi no win ni ro la. Tan shi no win ni ro mu, ero, lu pan si bi ma ati lo bi tuan tuan ra mu la, ta twa de a chin ka ne sa pi ma tin ni ba su yi mu ywa de so ra pe chin be ywa so pin ti ku ti pwe ni ma ywa da le ta shin no win ni ro mi chi bo tun law ne so ra ma shi le e pin ti ku ti pwe ni ka sa pi ma win ni ro tun law da ta su yi e u kli sa ta rin cha de a chin ka ne sa pi su tong chi ka la ka a tong blaw le ti ma chi mya si ta thong tu ta thong ara ka chi zro kala ba kala le chi zro ki ne khu ga le ke ta chung na pat ti chi zro kala ko ba kala le chi zro kala e a di ne khu ko chi zu do kala ke a di ta su yi chi zro kala ka ke pa ne thong shit le chi mye si ye tu ye ne khu ba le ne thong a ra ka pa ka la le chi su ro ka la ti ne thong ga le ta chong chi su ro ka la ka pe chi sa de le su yi chi su ro ka la le pe chi sa de le su yi chi su ro ka la sa le pin ti ku ti an sa pe chi sa le pin ti ku ti pwe ni ka ne sa bi ma le chi su ro ka la sa ke aku krita kri blok shi bila na thong ne sorry sali na thong sali ha ta su na thong sali ta shin do ta ka ti ma chi na thong sali ka kri te kri thi le ba le ख्री तक्री सो ख्री तो मुई फुआ तक्री ले ए ख्री तो ई तक्री थी रे अरो तं शि नो विनि रो का पे छि स युआ ले ख्री तक्री ए दी तों से ल वा का रे मा ख्री तो अते म ख म छिन का रो तम हों दिया औ मा बे छि रे जीसु रो का ला का का रे मा यीशु ते बि मा स र हो औ बि मा ले kapa bo ma tan shin do win ni ro ton law la le ta ba ba ra e a ri che ma tan shin do win ni ton law la ke a ku pya chi me na thong se le ti ma e ti tong se ma win ni ro ton law no ma la tong se no lai me ta law la thong ko ya se le se le se le ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်ဟုတ်တယ်ဖောင်ကွယ်40လေးအဲ့ဒါကတန်ရှင်တော့ဝိညာဉ်တော်တွန်းလုံးတဲ့အချိန်အစားပြီးထောင်940လေးနှစ်ရှိပြီအတုံနဲ့တွေ့မယ်ဆိုရင်အတုံပုံပင်တီကိုတီကနေတွေ့တာလေအင်္ဂလိပ်တရင်းကချိန်မျက်စိကအင်္ဂလိပ် ခရစ်တော်တေပြီမှာပင်တီကိုတီအနေစားပြီးအင်္ဂလိပ်တရားဟောတာမဟုတ်လားအဲ့ဒီချိန်ကနေချိန်မျက်စိနဲ့ကြိုးကြ
အဲ့ဒီကြားကနဲ့ထောင်မလားဒါဆိုရင်အတုံးပုံးပလောက်ရှိစထောင်ကွာရှိစလေတောင်ရှိတော်ပြီအတုံးနဲ့တွေ့ပြတယ်လေဒါဆိုရင်အတုံးနဲ့ထောင်ပြဖို့ပဲနဲ့တောင်လို့လဲပဲနဲ့နီလို့လဲဆက်ချောင်းနဲ့ပုံးလိုက်တယ်ဆက်ချောင်းတောင်လို့ရမလားဆက်ချောင်းတောင်အခုတောင်လို့ပြောနေတာဆက်ချောင်းတောင်ထဲလိုက်ရင်ဘယ်လောက်လဲနှစ်ထောင်အတောင်နဲ့ထောင်ပြဖို့ဆက်ချောင်းတောင်လို့ကဲအဲ့ဒါကပင်တီကူတီကနဲ့တွေ့ပြတာလေဟာလေလုယာအာမင်ဖယားတခင်ကနော်ကာလသုံးကာလပြီးသားတယ်ကြီးစရောကာလခေါ်တယ်တာကပါလဲကြီးစရောကာလကနိပေါင်းနဲ့ထောင်အဲ့ဒါကခရစ်တက်ခရီးနဲ့မွေးတက်ခရီးနဲ့တွမ်းတွေ့ပင်တီကူတီยีစတ်တုံးလုံးနော်မလားยีအဲ့ဒီยีကိုတုံးချတဲ့အချိန်ကနဲ့ဝိညာဉ်တော်တုံးလုံးတဲ့အချိန်ကနဲ့အတောင်တွေ့တာလေအေးအဲ့ဒီအတောင်တွေ့တာကဒီနေ့အခုအတောင်ပေါင်းထောင်984တောင်ရှိတော့ပြီ16တောင်လူတယ်အခုခရစ်တော်ကြွလာဖို့ကဒီနေ့ပါလို့စေအမတာမနင်းနေပြီကဲပေးတဲ့ဤကာလခုနှစ်နေ့ရှိတယ်ပေးတဲ့ဤကာလဘယ်နေ့ရှိလဲပေးတဲ့ဤကာလခုနှစ်နေ့ရှိတယ်နော်ပေးတဲ့ဤကာလခုနှစ်နေ့ကဒီကြီးစရကာလထဲမှာထည့်ထားတယ်အချိန်နေ့ပါကြောင့်စပေးတဲ့ဤကာလမှာခရစ်တော်တို့အသက်ခံနေလို့ကောင်းကင်ပေါ်ရောက်လာလေ။ကဲတင်ချင်းလမ်းရှိတယ်လေ။အေး။ကဲတင်ချင်းလမ်းရှိတယ်။အေး။အဲ့ဒါကိုပါလို့လို့ဆိုရင်ဆူလူချင်းဖြစ်တယ်။ဒါကြောင့်ဒီနေ့ပါဆိုရင်ကဲတင်ချင်းနော်။အဲ့တော့ကဲတင်ချင်းလမ်းရှိတယ်။အဲ့ဒီကြီးစရကပေးတဲ့ကာလအထက်မှာလေ။ကျွန်တော်တင်ပွဲမှာ